လူတိုင်းမှာထူးခြားချက်နဲ့လှပခြင်းတွေကိုယ်စီရှိတယ်တချို့ကစစ်မှန်တဲ့တန်ရုံးစင်ကဘာလဲဆိုတာတင့်ကိုပြောပြဖို့တင့်အနာကိုရောက်လာခဲ့တယ်တချို့ကတော့အတူအောင်ကဘာလဲဆိုတာတင့်ကိုပြောပြဖို့တင့်အနာကိုရောက်လာခဲ့တယ်တချို့ကတော့တင့်ကိုနှွေးထွေးစေဖို့တင့်အနာရောက်လာခဲ့တယ်တချို့ကကြပြန်တော့တင့်စိတ်ကိုအေးဆက်ဝမ်းနည်းစေဖို့တင့်အနာရောက်လာခဲ့တယ်ဒါတွေအားလုံးဟာဘဝရဲ့လက်ဆောင်ပါတင်နှစ်သက်သည်ဖြစ်စေမနှစ်သက်သည်ဖြစ်စေလက်ခံရပါလိမ့်မယ်ပြီးမှအဲ့ဒီအရာတွေရဲ့အနတ်အဓိပ္ပာယ်ကိုနားလည်သိရှိဖို့ကြိုးစားရပါလိမ့်မယ်ဘလုတ်ကအပြောထပ်ပို့ပြီးတော့အတုံးဝင်ပါတယ်ထထုတ်လိုက်တာကထိုင်ပြီးတော့ကြောက်ရွံ့နေတာထက်အကျိုးရှိပါတယ်အခက်ခဲနဲ့ကြုံတွေ့တဲ့အခါမျက်ရည်တလဲလဲလုံးမနေပါနဲ့တတိရှိရှိထရပြီးတော့စလုပ်လိုက်ပါအချောင်းကအခက်ခဲကိုအနာယူသိမ့်ပိုက်နိုင်တာကဂုဏ်တစ်ခုပါဆင်းရဲဒုက္ခကိုဖျက်ချော်နိုင်တာကဝမ်းသာကြည်နူမှုတစ်ခုပါတကယ်တော့လူတိုင်းမှာကိုယ်ပိုင်လုံနိုင်စွမ်းတွေရှိတတ်ကြပါတယ်မဖြစ်နိုင်မှုဆိုတာကိုဖြစ်မြောက်အောင်လုံနိုင်စွမ်းကြပါတယ်ဖြတ်ကနေဝမ်းသာပျော်ရှင်သွားတဲ့စိတ်ခံစားချက်မျိုးသင်ပနခုကြုံတွေ့မှုတည်းဝှစ်ထားပြီးသားအင်းကြီးအဟောင်းရဲ့အိတ်ကက်တွေထဲကိုလိုက်ဆန်းရင်ရုတ်တရက်ပတ်စံတွေ့လိုက်တယ်ထွက်လူလူကဒါမှမဟုတ်ထွက်လူလူရထားပေါ်အချိန်မီလေးရောက်သွားခဲ့တယ်တယောက်ယောက်ကဓာလေကခလုတ်ကိုနှိပ်ထားပြီးသားဓာလေကတဲ့တင်းအဝင်ကိုရက်ဆောင်ပေးနေတယ်ဖုံးမိတယ်ကြည့်လိုက်တော့ခွတက်ကလေးတင်ကပဲတင်တရရတဲ့သူစီကဖုံးဖြစ်နေတယ်ဆက်ထုံအသေးတစ်ခုကိုနောက်ဆုံးမှဖြီးလိုက်နိုင်တယ်တစုံတယောက်ကတင့်ကြောကိုကုတ်ပေးနေတယ်ကုတ်ရင်းနဲ့အရာဆုံးနေရာကိုကုတ်မိသွားတယ်ဒီလိုအဖြစ်ပြက်တေးသေးမွားမွားလေးတွေကိုတွေ့ကြုံဘူးပါသလားစိတ်ထဲကရှုပ်ထွေးနေတဲ့အထုံးတွေတစ်ခုကိုဖြီးလိုက်နိုင်ရင်ပျော်ရွှင်ခြင်းဆိုတာနေရာတိုင်းမှာရှိနေပါတယ်ဘဝဆိုတာရေခဲမုန်တစ်ခုလိုပါပဲအရေးမပြောခင်ပျော့ပျော့ရွှင်ရွှင်ကြည်ကြည်နူးနူးနဲ့ခံစားလိုက်ပါပျော်ရွှင်ခြင်းကိုအနာခက်အတွက်ရင်းနှီးမြုပ်နှံမဲ့အစားလက်ရှိအချိန်အခါအတွက်ပဲရင်းနှီးမြုပ်နှံလိုက်ပါအကြောင်းကငါတို့ဟာအခုလက်ရှိအချိန်အခါမှာရှင်သန်နေကြလို့ပါတကယ်လို့မြန်မြန်လျှောက်ချင်ရင်တင်တယောက်တည်းလျှောက်ပါတကယ်လို့ဝေးဝေးလျှောက်ချင်ရင်အဖော်နဲ့လျှောက်ပါဒါကအာဖရိကစကားဝုံတစ်ခုပါဒီစကားကို AI ခိုးက test ဟောပြောပွဲတစ်ခုမှာပြောခဲ့တာပါတကယ်တော့လူဘဝခရီးကိုတယောက်တည်းလျှောက်လန်းလို့ရတယ်လို့အများနဲ့လည်းလျှောက်လန်းလို့ရပါတယ်တယောက်တည်းကလွတ်လပ်တယ်ကိုလို့ချင်တာတွေကိုဓာတ်ရိုက်ချက်ချင်းလုပ်လို့ရတယ်ဒါကြောင့်လမ်းလျှောက်ရတာပုံမြင်တယ်။ဒါပေမဲ့လူတယောက်ရဲ့အင်အားကအကန့်အသတ်ရှိတယ်။ဒါကြောင့်ဝေးဝေးကိုလျှောက်လန်းနိုင်မှုတော့ခက်ပါလိမ့်မယ်။လူနေရောက်ဒါမှမဟုတ်ရင်လူအများပေါင်းစုထားတာကအင်အားဖြစ်တယ်။လူအများနဲ့ပေါင်းစုလို့ရင်အရာကြီးကြီးမားမားတွေကိုလုံဆောင်နိုင်တယ်။ဒါပေမဲ့လူများရင်အငင်းပွားမှုတွေရှိတတ်တာတဘာဝပါ။ဒါကြောင့်အချင်းချင်းပူပေါင်းဆောင်ရွက်မှုတွေလိုအပ်လာတယ်။တယောက်တည်းပဲရှောက်ရှောက်နှစ်ယောက်တည်းပဲရှောက်ရှောက်အဓိကကတော့ရှေ့ကိုတက်တက်မှတ်မှတ်နဲ့တတိရှိရှိရှောက်လန်းနေဖို့ပါမပျော်ရွှင်ဘူးလို့အမြဲပြောနေတဲ့သူဟာသူကိုယ်တိုင်လှုပ်တဲ့လောင်ချိုင်နေမှာပဲသူ့စိတ်ကိုထဲ့လောင်ထားလို့ဖြစ်မယ်လောင်ချိုင်တည်းကနေသူမထွက်ခဲ့လို့အပြင်ကိုသူမပြန်တန်းခဲ့လို့ဖြစ်လိမ့်မယ်အတိတ်ကိုတင်တမို့ထားတယ်အခုလက်ရှိဘဝကိုတင်ကျင်းနေတယ်ရောက်ရှိလာမယ့်အနာဂတ်ကိုတင်အကောင်းမြင်နေဆိုရင်တင်ဟာဘဝရဲ့အမြင့်ဆုံးနေရာမှာဖြစ်နေသူဖြစ်တယ်အောင်မြင်ခြင်းကြောင့်တင်မှန်တက်မသွားဘူးကြာရှုံးခြင်းကြောင့်တင်လဲပြူမသွားဘူးရိုးရှင်းခြင်းကြောင့်တင်တိမ်ငယ်မသွားဘူးဆိုရင်တင်ဟာရှင်တန်ခြင်းရဲ့အမြင့်ဆုံးနေရာမှာရပ်တည်နေသူဖြစ်တယ်
ဆိတ်ရှုပ်တဲ့အခါအပြင်ထွက်လန်းလျှောက်ပါမတူတဲ့ရှုခင်းတွေကိုတွေ့မြင်ခံစားပါမတူတဲ့လူအရာတွေကိုထိတွေ့ဆက်ဆံပါတကယ်တော့တင်းဆိတ်ရှုပ်စရာတွေကမပြောပါလောက်ဘူးဆိုတာကိုတင်သတိထားမိလာပါလိမ့်မယ်တင်းအသေးညာကိုကိုင်းလုံးနိုင်တဲ့သူကဘဝအဖို့ဖြစ်တယ်တင်းနှလုံးသားကိုထိညိနိုင်တဲ့သူကတော့ချစ်သူဖြစ်တယ်တင်းကိုရစ်ချက်စေနိုင်တာကတော့ကြာဆုံးခြင်းဖြစ်တယ်စိတ်ထဲဆွဲဆွဲမြဲမြဲရှိနေနိုင်တာကအတွေ့အကြုံဖြစ်တယ်ရိုးရိုးသားသားကူညီနိုင်သူကတငယ်ချင်းဖြစ်တယ်နောက်ဓာမရှိမကြည်နက်မှုမရှိတာကမိဘဖြစ်တယ်မပြစ်မပင်နိုင်တာကသားသမီးဖြစ်တယ်မမောမပန်းနိုင်တာကဆရာဖြစ်တယ်အမြဲကယူဆိုင်ကျင်နာနိုင်သူကဘဝအဖို့ဖြစ်တယ်ဘဝလမ်းတစ်လျှောက်ကူညီဖေးမနိုင်သူကတော့တငယ်ချင်းဖြစ်တယ်မတွေ့ရင်လွမ်းတွေ့ရင်တစ်ချက်ချက်ကမောင်နှမဖြစ်တယ်ကိုနှဖေးကလူတစ်ယောက်စီတိုင်းကိုတံမိုးထားမျက်နှိုးတင်ပါတယ်မျိုးစီတိုင်းမှာအပင်ကြီးတစ်ပင်အဖြစ်ရှင်သန်နိုင်စမ်းရှိတယ်သင်းငတ်တိုင်းမှာအမြင့်ကိုပြန်တန်းနိုင်တဲ့အိမ်မက်တွေရှိတယ်ငင်းတိုင်းမှာလင်းမြင်စီကိုဒုံဆိုင်နိုင်တဲ့မျောလင်းချက်တွေရှိတယ်လောကကြီးထဲရောက်လာတဲ့လူတိုင်းမှာထူးခြားချက်ကိုစီနဲ့လှပခြင်းတွေရှိတယ်ကိုနီးကိုဟန်အတိုင်းတင်ဟာအကောင်းဆုံးဖြစ်ချင်မှဖြစ်မယ်ဒါပေမဲ့တင့်ရဲ့စူးစမ်းမှုနဲ့ကောင်းမွန်တဲ့အခြေအနေရောက်အောင်တင်ပြောင်းလဲနိုင်ပါတယ်ကောင်းမွန်တဲ့စိတ်ထားနဲ့ပတ်ဝန်းကျင်ကအရာတွေကိုနှစ်သက်ပါရိုးသားတဲ့စိတ်နဲ့လူတွေတိုင်းကိုဆက်ဆံပါတာဝန်ယူစိတ်နဲ့အလုပ်တာဝန်တွေကိုအကောင်းဆုံးလုပ်ပါနှိမ်ချတဲ့စိတ်နဲ့ကိုယ်အမှားကိုစမ်းစစ်ပါနဲ့တို့ရဲ့စိတ်နဲ့ပျော်ရွှင်ခြင်းတွေကိုမျှဝေပါ။ဘေးကင်းဆွန့်ကျင်တဲ့စိတ်နဲ့အကူအညီလိုသူတွေကိုကူညီပေးမှာပါ။မပြောင်းလဲတဲ့စိတ်နဲ့စိတ်ကူးအိမ်မက်တွေကိုကြံ့ကြံ့ခံပါ။ရင်ခွင်ကြဲကြဲနဲ့ကိုယ်နှဖေးရလူတွေကိုနားလေတည်တတ်ပါ။ကျေးဇူးတည်တတ်တဲ့စိတ်နဲ့လက်ရှိပိုင်ဆိုင်ထားတဲ့အရာတွေကိုကျေးဇူးတင်ပါ။တကူကောင်းပစံတဲ့စိတ်နဲ့ကောင်းမွန်တဲ့အတွေ့အကြုံအောင်မြင်မှုတွေကိုလက်ဆင့်ကမ်းပါအညိုမထားတတ်တဲ့စိတ်နဲ့ထိခိုက်နာကျင်နေတဲ့အရာတွေကိုရင်ဆိုင်ပါတာမန်ရိုးရှင်းတဲ့စိတ်နဲ့လက်တွေမှာဖြစ်ပျက်သမျှအကောင်းအဆိုးကိုလက်ခံပါအခက်အခဲမရှိရင်ခွန်အားကိုငါတို့ဘယ်တော့မှသင်ယူနိုင်မှာမဟုတ်ဘူးရုန်းကန်လှုပ်ရှားခြင်းမရှိရင်ဖြက်လက်ကြန့်ခိုင်ခြင်းကိုငါတို့ဘယ်တော့မှသင်ယူနိုင်မှာမဟုတ်ဘူးအတိုက်အခံလှုပ်ခြင်းမရှိရင်ဇွဲလုံးလာရှိခြင်းကိုငါတို့ဘယ်တော့မှသင်ယူနိုင်မှာမဟုတ်ဘူးစိတ်ပြတ်အားငယ်ခြင်းမရှိရင်ကိုယ့်ကိုယ်ကိုယုံကြည်ခြင်းကိုငါတို့ဘယ်တော့မှသင်ယူနိုင်မှာမဟုတ်ဘူးညှဉ်းပန်းနှိပ်စက်ခြင်းမရှိရင်တဏှာကိဥနာတက်ခြင်းကိုငါတို့ဘယ်တော့မှသင်ယူနိုင်မှာမဟုတ်ဘူးစိတ်တဲ့အေးစက်လို့ရတယ်မေးထွေးလို့ရတယ်စိတ်တူညီများခံစားတတ်ဖို့ပဲလိုတယ်စိတ်မောင်မိုင်းလို့ရတယ်လင်းထိန်လို့ရတယ်ကိုချင်းစာစီရှိတတ်ဖို့ပဲလိုတယ်စိတ်ကြီးလို့ရတယ်ငယ်လို့ရတယ်ရရောပေးကန့်တတ်ဖို့ပဲလိုတယ်စိတ်ပျော်ရွှင်လို့လည်းရတယ်ဝမ်းသာလို့လည်းရတယ်အကျဉ်းနာကိဥနာထားတတ်ဖို့ပဲလိုတယ်စိတ်စိတ်ညစ်လို့ရတယ်ချီခွဲလို့ရတယ်တံမိုးထားမျက်နှာတက်ဖို့ပဲလိုတယ်စိတ်ဗလာဖြစ်လို့ရတယ်ပြည့်နေလို့ရတယ်စိတ်လက်ချမ်းသာဖို့ပဲလိုတယ်တကယ်လို့နောက်လန်းတစ်ခွေမှာသူ့ထက်ပိုကောင်းတဲ့လူကိုတွေ့ခွင့်ရှိမယ်ဆိုရင်ဘာဖြစ်လို့ငကူနေရမှာတင်ရက်ပြီးတော့တင်ကိုချွေးနေအောင်မလဲဒီချီခွဲခြင်းအေရီးယားကနေတင်လျှောက်လမ်းမထွက်နိုင်ဘူးလို့မပြောနဲ့တကယ်တော့လမ်းဆုံးသွားတာမဟုတ်ပါဘူးတင်ကြွေဖို့မိနေခဲ့တာပါဒီတလမ်းပဲတင်မှာရွေးချယ်ခွင့်ရှိတယ်လို့တင်ထင်နေခဲ့တာပါအချက်မှာချင်းနီးချက်ဟန်တွေအများကြီးရှိပါတယ်စိတ်ထဲကရှုပ်ထွေးနေတဲ့အတန်ကိုတင်အရင်ပိတ်လိုက်ဖို့ပဲလိုပါတယ်ဒီလိုဆိုရင်
အချစ်ကိုတင်တဖြည်းဖြည်းကြားလာနိုင်မိသလိုလူဘဝခီလန်ကိုမြင်းတစ်ဖြောင်းနဲ့ရှောက်เสียမလို့ကြောင့်လေတင်သဘောပေါက်နားလည်လာပါလိမ့်မယ်တခါတလေမှာလမ်းခွေတစ်ခုကိုချိုးချလိုက်တာနဲ့တင်မျောလင့်မထားတဲ့ရှုမျောခင်တွေလှပခြင်းတွေရတင်ကိုဆောင်ဆိုင်နေပါလိမ့်မယ်ဝမ်းနေခြင်းမပျော်ရွှင်ခြင်းတွေကိုကိုယ့်အတွက်ချန်ထားပါကိုကိုယ်တိုင်းရဲ့ဝမ်းနေခြင်းမပျော်ရွှင်ခြင်းတွေကိုကိုကိုယ်တိုင်းဖြည့်ရှင်းတတ်ပါစေဖြစ်ရှင်တဲ့အချိန်မှာလေကိုချစ်တဲ့သူအပေါ်ကိုမိသားစုအပေါ်ထပ်ပေါက်ရှာဖြစ်ရှင်တာမျိုးမဖြစ်ပါစေနဲ့ခန္ဓာမှာတောကနေရင်စိတ်ပင်ပန်းမှုနေမယ်ပါးစပ်မှာစကလုံးနေရင်တော့ငင်းခုန်ထိခိုက်မှုနေမယ်ဗိုက်ထဲမှာအစာနေရင်ယောဂဗျာနေမယ်စိတ်ထဲမှာလူအင်ဆန္ဒနေရင်စိုးရင်ကြောင်ကြစိတ်နေမယ်ရည်စက်ပါရင်တမူထားလိုက်ပါရည်စက်ကုန်ရင်တော့လက်လွတ်တတ်ပါစေဒီလောကမှာတခြားလူကြောင့်ကိုရေရပျော်ရသလိုကိုကြောင့်လည်းတခြားလူရေရပျော်ရပါစေအလုံးမမေရရမရှိတဲ့စင်ရတာပြောတယ်ပတ်စံရှိတာပျော်ရွှင်ခြင်းနဲ့အလုံးများတဲ့တထေရပြောတယ်အားလက်ရှိရှိတာကပျော်ရွှင်ခြင်းနဲ့ချွေးတလုံးလုံးကြနေရဲ့လေသမားကပြောတယ်အထွက်တိုးကောင်းတာကပျော်ရွှင်ခြင်းနဲ့တနေ့တည်းရေးကိုလေလွင့်တဲ့သူကပြောတယ်အိမ်ပြန်ရတာကပျော်ရွှင်ခြင်းနဲ့ခြေထောက်မတန်ဆွမ်းတဲ့မတန်ဆွမ်းသူကပြောတယ်လမ်းလျှောက်နိုင်တာကပျော်ရွှင်ခြင်းနဲ့အလေးမမြင်ရတဲ့မျက်မမြင်ကပြောတယ်မြင်တွေ့နိုင်တာကပျော်ရွှင်ခြင်းနဲ့အချိန်ပိုအလုပ်တွေလုပ်နေရတဲ့ဝန်ထမ်းကပြောတယ်ရုံမတက်ရတာကပျော်ရွှင်ခြင်းနဲ့စေတနာမေတ္တာရှိတဲ့ဆရာဝန်ကပြောတယ်ကုသအောင်မြင်တာကပျော်ရွှင်ခြင်းနဲ့အဝတ်အစားမလုံခြုံတဲ့တရားစားကပြောတယ်စားရဝေးရတာကပျော်ရွှင်ခြင်းနဲ့တက္ကသိုလ်ဝန်ထမ်းဖြစ်တဲ့ကျောင်းသားတယောက်ကပြောတယ်တက္ကသိုလ်တက်ရတာကပျော်ရွှင်ခြင်းပေါ့တဲ့အကစားပြိုင်ပွဲကပြိုင်ပွဲဝင်တယောက်ကပြောတယ်ရွှေတစိမ့်စုရတာကပျော်ရွှင်ခြင်းနဲ့သားသမီးပြောက်လို့လိုက်ရှာတဲ့မိခင်ကပြောတယ်။ကလေးကိုပြန်တွေးရတာကပျော်ရွှင်ခြင်းပေါ့တဲ့။ယောဂပြင်ထန်တဲ့လူနာကပြောတယ်။အသက်ရှင်နေတာကပျော်ရွှင်ခြင်းပေါ့တဲ့။ကျွန်တော်ခုဖတ်ပြခဲ့တဲ့စာစုလေးတွေကိုနိုင်နိုင်စနေရေးသားထားတယ်။ကျမဖတ်ဖို့ဆိုတဲ့စာအုပ်ထဲကနေထုံထုံတင်ဆက်ထားတာဖြစ်ပါတယ်။အားလုံးပဲပိုရေးလာတော်မူတဲ့ဖြန်များကိုပိုင်ဆိုင်ကြပါစေ။